โอ้จนอยางกูမျိုးมาชี้แต่จนง้าละไต่คันเนี่ยอกลงเนาะจนว่านี่พี่รอลงว่ามีรอง้าได้หลูดิฟ้องเสร็จไปๆตรุแล้ววันตาจ้ะโอเคยะพี่อเส้นเปียได้ปกโกดิบ่สานาน้าแหละไปบ่ดิโลเฉยมาอลุบดูมาไม่ชี้จนเยชูได้อเมียจนมาตันเวก็ชี้โอ้ง้าเยเมียไอ้ชูว่าดาบาล่ะฮะอย่างนั้นว่าส่วนน่ะเยลิบะนะขวบไปชูว่าดาจนตันเวก็ชี้อ่ะพยาสุจนเยใส่ไปကျွန်တော်ရန်ကုန်မြို့မှာရှိတဲ့ကျွန်တော်ငားရတဲ့တိုက်ခန်းနေအကုန်လုံးတော့ကျွန်တော်ကနေပြီးတော့လုံးဝမမီတော့ဘူးငားတဲ့လူတွေဖုံးဆက်ပြီးပြီသူတို့လည်းဝမ်းတာကြတယ်โอเคရပြီကြံတဲ့အဆောင်မှာပိုင်ရှင်ပတ်ဆက်အစဉ်ပြေတဲ့ပုံကိုတချို့ကြောက်လဲဒါအပွင့်လင်းပြောလေအဆောင်ဆောက်ထားတယ်ဆိုတာဟိုရှိတဲ့ပတ်ဆက်အကုန်ရင်းပြီးတော့မှဒီလိုတက်ကြီးအိုသာမင်းသာဆောက်ပြီးတော့ငားစားတဲ့ပုံကိုလည်းရှိပါတယ်ချွေးသားလည်းချမ်းသာလို့ဆောက်ပြီးငားစားတဲ့ပုံကိုလည်းရှိတယ်လေအဲ့တော့ကိုတက်နိုင်ရင်ဟိုဥမာပေါ့ကိုစားဖို့တောက်ဖို့စိတ်လေးရလို့ရှိရင်လည်း2000ဆိုရင်1000ပဲယူတာမျိုး1000ပဲယူတာမျိုး3000ဆိုရင်1000ပဲယူတာမျိုးတစ်ဝက်ရှော့ပေးတာမျိုးလုံးလုံးယူတာမျိုးတူတန်းမေးတာပါဗျာတယောက်နဲ့တယောက်ဟိုဘယ်လိုခေါ်မလဲပတ်စံသိရင်ကိုယ်နောက်လဲပါတာမဟုတ်ဘူးပေါ့နော်အဲ့အတွက်ကြောင့်တူတန်းမေးတာပါလို့အိမ်ရှင်အိမ်ကားအားလုံးဟိုအိမ်ရှင်တွေပေါ့အဆောင်ရှင်တွေအိမ်ရှင်တွေကိုလည်းကျွန်တော်ကမြေတားရက်ခံပါတယ်ကျွန်တော်ကမုံလဲမမုံပါနဲ့ဆရာကြီးလုတာမဟုတ်ပါဘူးဘာလို့လဲဆိုတော့ကိုယ်အခက်ခဲကိုကိုယ်ပဲသိပါတယ်ကြိုးကြတော့တကယ်ပါအိုးအဆောင်မှာငားရမယ်ဒီအဆောင်လေးတစ်ခုကိုပဲသူတို့ငွေတွေရင်းနှီးမြုံနှံပြီးတော့ဒါလေးနဲ့အချို့ကဘန်ဟုံဗျာတိန့်တရာထည့်ပြီးတော့အတိုးလေးစားတယ်မလားတချို့ကြတော့အဲ့လိုမလုပ်တော့ဘူးတိန့်တရာတဲ့တိန့်တရာဖို့မြေခွက်နဲ့အဆောင်နဲ့ကိုသူလုပ်ပြီးတော့အဲ့ဒီကရတဲ့လက်ကလေးနဲ့စားနေလူကြတော့မကူညံ့ညံ့ဘူးလေအဲ့ဒါကြီးတော့ကျွန်တော်ထည့်မပြောပါဘူးအစဉ်ပြေတဲ့ပုံကိုတွေပေါ့စာနာနားလဲပေးဖို့ဒီလိုအချိန်မှာအလုပ်ဘူးမှမရှိအဲ့ဒါလေးလည်းကျွန်တော်ပြောချင်ပါတယ်အဲ့တော့ကျွန်တော်ကလည်းဟိုဆရာကြီးလည်းမဟုတ်ပါဘူးဒါပေမဲ့ကျွန်တော်အကြံဉာဏ်ပေးနေတဲ့ပုံကိုယ်တွေကတော့အရောက်တရာမကပါဘူးတကယ်ပညာရှင်တွေတကယ်ဆရာတော်ကြီးတွေတကယ်ပုံကိုယ်ကြီးတွေကကျွန်တော်ကိုလှမ်းပြီးအားတိုင်းအကြံဉာဏ်တွေပေးနေပါပြီလူလေးလုံတော့ဒီလူလေးလုံတော့အဲ့ဒါတွေလည်းအများအားဖြင့်ကျွန်တော်နာခံနေပါတယ်ဟုတ်ကဲ့ပရိဒါဆိုအားနာကိုဗစ်ကာလပြည့်ပြီနော်အားလုံးဟုတ်တယ်ကိုဗစ်ပြီးသွားပြီနလန်ထပြီဟာလာကိုဗစ်ပြီးပြီးချင်းတို့အိမ်မွားဆင်းခိုင်းလို့မရတို့ပထမဘဝကိုစတော့ကျွန်တော်လူမှုရေးနားလေတယ်အဲ့တော့ကျွန်တော်တော့အကန့်အသတ်မရှိတော့ဘူးသူတို့တစ်နှစ်ကြာတစ်နှစ်နဲ့နှစ်နှစ်ကြာနှစ်နှစ်နဲ့ဒါပဲအခု15ရက်နေ့မှာကျွန်တော်တိုက်ခန်းနောက်တစ်ခါကမြင်ကြီးတဲ့အဲ့ဒါလူငါးပြည့်ပြီသူတို့ကျတော့နှစ်ချုပ်ချုပ်ထားတာအဲ့ဒါကိုကျွန်တော်တခါတည်းအဲ့လူတွေကိုပိတ်လိုက်ပြီပိတ်လိုက်ပြီဆိုတော့အဲ့သူတို့ကလည်းဒီမှာမနေဘူးပိတ်ထားတဲ့အတွက်ပစ္စည်းတွေရွှေ့ကျွန်တော်အဲ့တိုက်ခန်းကိုရသလောက်နဲ့ရောင်းပြီးတော့လူပြစ်မှာအဲ့လိုလုပ်ဖို့စီစဉ်ပြီးပြီမြေကတိလည်းရောင်းနေတယ်ရောင်းလို့မထွက်လို့ထွက်လို့ရှိရင်ကျွန်တော်စိတ်ကြိုက်လို့ရသူကလည်းမသိတော့ဒါဝင်ယူပြီးတာမျိုးလည်းရှိတယ်ဟဲ့အဲ့လိုအပြေမှာလှုပ်တယ်လို့ live မှာသူများရဲ့ကြတော့လူတယ်ငါတို့ကြတော့မင်းကဘာလို့မလူတာလဲအဲ့လိုတွေရေးတာရန်စိတ်ထဲမကောင်းပြောရမယ်တကားရှင်းရှင်းလေးတချို့ဆိုအရန်တော်တယ်ကျွန်တော်ရက်ကွက်မှာအဆင်မပြေပါဘူးဗျာကျွန်တော်မပေးရင်နေပါကျန်တဲ့လူရရင်ဘလောက်မုံမြက်လဲအများအတွက်အကျိုးဆောင်ဒါမှမဟုတ်ကျွန်တော်အဆင်မပြေလို့ပါဗျာမယုံလာကြည့်လို့ရပါရက်ကုတ်ကိုလည်းစုံစမ်းလို့ရပါလာလူပေးပါခင်ဗျာမြင့်တရက်ခင်ဗျာဒါတော့ပဲတော့နောက်ကျွန်တော်ထမင်းပူလေးတွေပေါ့နော်ဝေဖို့အစီအစဉ်လဲကျွန်တော်စူးစမ်းနေတယ်ပြီးတော့ဥမာလမ်းဆုံးလမ်းကွာတွေပေါ့အောင်မင်္ဂလာဝေးပြေကိတ်အဲ့ဒါဆိုရင်မင်္ဂလာတော်ကလာနိုင်တယ်ဟိုဘက်ကပလဲဘက်ကလာနိုင်တယ်ဒီတချို့မြောက်ကလာလာနိုင်မြောက်ကလာအဝိုင်းဟာလာတကယ်အစီမပြေလောက်တဲ့နေရာလေးတောင်လေးတွေပေါ့ဥမာတညင်းကုန်းလမ်းဆုံးအဲဘရင်တော်လမ်းဆုံးလောက်ဘရင်တော်ဆိုဟိုဘက်တလားအစီလိုက်တာပဲဒီဘက်ကျိုးတရာဘက်အင်းစိန်တရာဘက်အစင်အဲ့လို၄-၅နေရာလောက်မှာကျွန်တော်ထမင်းပူးတွေနဲ့လေတနေ့ကိုလူ1000 2000အဲ့လိုကျိုးချင်တာကျွန်တော်ကျိုးစားမှာအခုတနင်္ဂနွေနေ့မနက်ပြန်မိုင်တဲမှာကန်ဆမ်းမဲဖောက်ပြီးတာနဲ့ကျွန်တော်လုပ်ပြီအစီအစဉ်တွေဆွဲမှာပြီးတော့အခုကျွန်တော်လူရှင်တော်အသင်းဆိုပြီးတော့ကျွန်တော်လူရှင်တော်အသင်းကိုခဏငားရတဲ့ကျွန်တော်တိုက်ခန်းမြောက်ကလာအဝိုင်းလမ်းမကြီးပေါ်မှာပဲအဲ့မှာလူရှင်တော်အသင်းဆိုင်မှုရှိတယ်အဲ့တော့အသင်းမှာကျွန်တော်ဥက္ကဋ္ဌပြီးတော့ကျွန်တော်ပိုင်ခန်းလည်းဖြစ်တဲ့အတွက်အသင်းကိုကျွန်တော်ယာယီအဖြစ်ကျွန်တော်တတ်မှတ်ထားသောဒီရုံးခန်းကိုကျွန်တော်ခြုံတွန်းပရိုက်တာအဖွဲ့ရုံးခန်းအဖြစ်ကျွန်တော်အသုံးချမယ်။ဘာဖြစ်လို့လဲလို့မင်းဖះမှာပြည့်စည်ထားလို့ရတယ်မှန်တယ်။ဒီနေရာလမ်းညွန်လို့မလွယ်ဘူး။အမတ်တေလေးအခုကျွန်တော်အမေကိုပြောခဲ့တယ်။အမေကအခုခန်းနေရှင်းမယ်။ခန်းနေရှင်းပြီအဲ့မှာအခုကတော့လဲခတ်လို့ရအောင်ကကျွန်တော်ဒီတိုက်လုံးပါဗျာ။ငင်ကြီးတဲ့နဲ့တက်မပါဘူးကျန်တဲ့လေးခန်းကကျွန်တော်ကသုံးခန်းပိုင်ထားတာလေတခါကလည်းနေမှာဆိုတော့တော့ပိတ်ထားတော့ဒီအောက်ကြီးတစ်ခုလုံးကကျွန်တော်တော့ကင်ထားတာလေဘူးမဝင်လို့မရဘူး
ကျွန်တော်ကြိုက်တဲ့နေရာကြုံတဲ့နေရာမှာစံစီကြိုက်တို့တော့ကျွန်တော်အခန်းကလည်းအကျယ်ကြီးတွေဗျာ55ပေ18ပေဆိုတော့နည်းနော်အကျယ်မှမဟုတ်တာအပေါ်တက်ဆိုရင်ဟိုဘက်ဒီဘက်ကဆိုရင်36ပေ55ပေလीနည်းနော်အကျယ်လားအဲ့လောက်အားကြီးဆိုရင်ကျွန်တော်ကြိုက်တဲ့လောက်ထားလို့ရတယ်အဲ့အဲ့လိုထားဖို့အစီအစဉ်လည်းရှိတယ်ဘာကြောင့်လဲဆိုတော့ဒီဟိုလာလို့ရှိရင်ကျွန်တော်အခုဟွာဟိုဇော်ကြီးမြန်မာတိုင်းရင်းစေးကလှူဒန်းထားတဲ့ကားဟိုဒီဆိုင်နေတဲ့ဣတိဣတိနဲ့လေဒီလမ်းစိုးတာဟိုဖျားလာတယ်လမ်းအဲ့တော့ကျန်တဲ့လူတွေလည်းဘယ်ဟိုလာလူရမလဲဆိုရင်မြောက်ကလာအဝိုင်းနာကဟိုကျွန်တော်တို့ဗာလဲဒီကိုကြောက်ရင်တရာအစင်းအဲ့နားမှာဒိန်းအောင်ဆိုတဲ့ဆိုင်းမုတ်ကြီးရှိပါတယ်အောက်ထပ်မှာလူလေးကံမှုပိုဆိုင်ဆိုတဲ့ဆိုင်းမုတ်ရှိပါတယ်အဲ့နားကိုလာခဲ့ပါသူပြီးပြီအဲ့မှာခလေးနှစ်ယောက်လောက်ထားရမယ်အလူကံပစ္စည်းတွေအဲ့မှာလက်ခံဟမ်အဲ့လိုလှုပ်လိုက်ပြီးပြီအဲ့တော့သူတို့လာလို့လွယ်သွားပြီကျွန်တော်အဲ့ဒါလည်းစိတ်ကူးထားတယ်အဲတတိယတော့ပိုးလေးကအဲ့ဒါကိုဗနိုင်းလှုပ်လိုက်တော့ကိုကျော်စိုးကိုပြောပြီးတော့အဲ့ဒါရပြီအဲ့လိုလှုပ်ထားတယ်အခုနထမင်းကျွေးဖို့အစီအစဉ်ကိုလည်းကျွန်တော်ဖျားမှာချက်မယ်လှုပ်အားပေးခြင်းနဲ့ပရိဒိတာတွေခေါ်မယ်ဥမာကိုမောင်တို့မှအများကြီးရှိတယ်ပြီးတော့ဆရာတော်ရှင်မှာဆိုဒါတနည်းနည်းတိုင်းဒီဖျားမှာလူတရာကျော်အမြဲလာလှုပ်အားပေးတဲ့လူတွေလှိုင်းတရာတာဝန်ယူပေးပါရော့အဲ့ဒါကျွန်တော်ပရိဒိတာဖွဲရနေပြီးတော့စားရေးတောက်ရေးအတွက်ထမင်းမူးလေးတွေနဲ့အမ်ထမင်းလေးတွေပါမယ်အဲ့လားကျွန်တော်ကလေအဓိကလူမျိုးမရေးဘာသာမရေးပေါ့သုံးဆောင်လို့ရအောင်ကျွန်တော်လူနေတာလူမျိုးမရေးဘာသာမရေးကာလာမရေးအလွာမရေးဘူးအလွာမရေးတော့ချမ်းသာစင်းရတယ်ဆိုတော့အလွာကိုပြောတာမဟုတ်အလွာဆိုတော့ဘောင်းစုံရှိတယ်အဲ့တော့အကုန်လူမှာအဲ့တော့ကြောင့်ဟိုခုနေ့ကလည်းတင်ထားသေးတယ်ဟိုဘာလဲဟိုအသက်80ကျော်ဟိုမုတ်စိတ်တွေနဲ့ကလာဖိုးကြီးတို့ကိုကျွန်တော်လူလိုက်တယ်အဲ့ဖိုးကြီးကမွတ်စလင်လူမျိုးပေါ့အဲ့ဒါကျွန်တော်မာမူတွေလည်းလူလာပဲလားတဲ့ကျွန်တော်စိတ်မကောင်းကျွန်တော်အဲ့နဲ့သူတို့ရေးပလိုက်ကျွန်တော်အားလို့ကာလာလည်းမရွေးဘူးဘာသာလည်းမရွေးဘူးလို့ကျွန်တော်ကတော့အစင်မပြဲလူအကုန်လူမှာပဲလို့အဲ့တော့မှပဲသူ့အောက်ကနေပြီးတော့ပြောကြတယ်ဗောနော်ပြောတော့မှသူလည်းပြန်တောင်းပန်ပါတယ်အဲ့လိုလေကျွန်တော်မထင်ပါနဲ့အိမ်တိုင်းမှာမိမိတို့ယုံကြည်ရာကိုးကွယ်ပါမိမိတို့နှစ်သက်တဲ့အလံတွေထောင်ထားပါမိမိတို့နှစ်သက်တဲ့ပုံကိုအားပေးပါချွန်တွန်းပရိုက်တာနဲ့မဆိုင်ပါဘူးဘာဝစ်စုံဝစ်စားဝစ်စားဘာဝန်တန်းဖြစ်ဖြစ်ဘဲအဖွဲ့ကြီးဖြစ်ဖြစ်အကူညီလို့ရင်လှူတန်းမယ်လှူရင်လက်ခံမယ်ဒါရှင်းရှင်းလေးကျွန်တော်ပြောတဲ့စကားပဲကျွန်တော်မှဘာမှမရှိဘူးကျွန်တော်ပရိုက်တာလုပ်မယ်ဆိုတဲ့ကကျွန်တော်အရင်လည်းကျွန်တော်တားလို့မရကျွန်တော်အမေလည်းကျွန်တော်ဆိုးရည်ဆိုလို့ကျွန်တော်မိသားစုလည်းကျွန်တော်ဆိုးရည်နေတာပဲကျွန်တော်လူကြားနဲ့တိုးတာအဲ့တော့တားလို့မရကျွန်တော်စိတ်ကိုအကုန်လုံးသိတယ်ကျွန်တော်လုံးမယ်ဆိုလှဲ့ကြည့်တဲ့လူပေါ့အလူလုံးမယ်ဆိုလဲဒါဆရာတော်မေးကြည့်လို့ရတယ်မလုတ်ခင်တော့တိမ့်တရာလောက်မှန်းတာလားလှုပ်လိုက်လို့ရှိရင်ဘဏ္ဍာကုံဝင်ပြီးသွားတာပတ်စံအထုတ်လိုက်ကျဲဖြစ်တဲ့ကောင်အဲ့လိုမျိုးအရင်ငယ်ငယ်လေးတည်းကအဲ့ဖះငကကလေးလေးတကူကို12000တော့13000တော့ရွှေနဲ့ကြောက်ကလေးလောက်တာနော်တွေ့တဲ့ဖះထီးတင်ကျွန်တော်လှူတယ်ကျွန်တော်ငကအရန်ကျွန်တော်ဝယ်ခြင်းလို့နှစ်နှစ်လာလာစုတာငကဖះထီးတင်ဆိုရင်ဒိန်းတော်လှူပြီးသားပဲကျွန်တော်အဲ့အချိုးတွေကျွန်တော်အရန်ခံစားခဲ့ရတာ။ဟိုဒါပုံမှန်လင်းလင်းပြောရမယ်ဆိုတော့ဒါခဏခဏလည်းပြောတယ်။ဒီအိမ်လေးတစ်ခန်းကိုမလိုချင်လို့ကျွန်တော်အိမ်ငါးဘွားနဲ့အကုန်လူလိုက်ပြီးအိမ်ငါးနဲ့နေလို့အခုကျွန်တော်အခန်းပေါင်းများစွာပိုင်တာ။နေရထိုင်ကြအရန်ပေါ်များတာ။ကျွန်တော်ရေချိုးတိုင်းအမြဲကျွန်တော်မှတန်ဝေကရှိတယ်။အော်ငါရေမြိုင်ကြီးချိုးရတာပါလား။ဟမ်အရင်တော့ဆိုရင်ငါရေလေးဘယ်နှခွက်ပဲချိုးရတာကျွန်တော်တန်ဝေကရှိတယ်။အဖရားစုကျွန်တော်ရဲ့စိတ်ပဲ။ကျွန်တော်ဖျားမရှိခိုးတဲ့ရက်ရှိရင်ရှိမယ်ဒါလူဆိုတာလေတခါလေကြာလို့ရှိရင်လမ်းသွားတာကားကျွန်တော်ပွဲကားတာလို့သိရမလားအရင်တော့မူးနေတဲ့အချိန်တော့ဒါပေမဲ့ကျွန်တော်တရဏကုံမတင်တဲ့ရက်မရှိရန်နာ3ပါးအနန္တောနန္ဒ5ပါးမမေ့တဲ့ရက်မရှိဘောမေ့တဲ့ရက်မရှိဘူးကျွန်တော်အမြဲတမ်းကျွန်တော်မျက်နှာတက်တဲ့တရဏကုံတင်နေတန်မှုတွေရွတ်တယ်အနန္တောနန္ဒ5ပါးကျွန်တော်အမြဲရွတ်ပြီးမှကျွန်တော်အပြင်ထွက်တာအဲ့ဒါအဲ့အတွက်ကြောင့်ကျွန်တော်ကတော့လုံတယ်ကျွတ်လဲရွှေဆွဲကြိုးလေးကိုတဲ့ချွတ်ထားပါလားတဲ့ရွှေကနေပြီးတော့ဟိုပိုးတွေပါတယ်ဆိုတော့ပါလဲမတက်နိုင်တော့ဘာလို့ဒီဟာလေးကိုဝစ်ထားလဲဆိုတော့ဒီထဲမှာဒါကျွန်တော်အမေရဲ့အထက်စင်လေးပါတယ်ကျွန်တော်အမေကိုကျွန်တော်တွားလေရကျွန်တော်အမေကိုကျွန်တော်ခေါ်သွားတာအဲကျွန်တော်အမေကျွန်တော်အမေမြင့်တာနဲ့ကျွန်တော်ကိုစောင့်ရှောက်တာအဲအဲ့ဒါကျွန်တော်အထက်စင်လေးထည့်ထားတာအဲ့တော့ကျွန်တော်အဲ့ဒါတော့မချွတ်ဘူးတေမတာသူများချွတ်อยู่တော့ကျွန်တော်ကတော့မချွတ်ဘူးဟုတ်ကဲ့ပါဒါမဲ့ကျွန်တော်ရုပ်ရှင်ကြီးလို့လိုအပ်ရင်တော့ဘောနော်ချွတ်ရတော့ခဏအိတ်တဲထည့်ထားတာ